သူရာကောင်းတို့နှုတ်ကိုစောင့်စည်းကြရံရံပြီးတော့ဝေဖန်တာတွေပုတ်ခတ်တာတွေတိုက်ခိုက်တာတွေပြမတာတွေစော်ကားတာတွေခုခေတ်ကအလွန်ကြောက်စရာကောင်းနေတာလူတွေကတပြေးနဲ့မိုက်ရိုင်းလာကုန်ပြီတပြေးတပြေးနဲ့လူတွေကတိတ်သားရိုင်းကုန်ပြီအဖေရဲ့အမေရဲ့ကျေးဇူးရှင်ရဲ့ကျေးဇူးသားရဲ့နားမလဲတော့အောင်မိတ်ဆွေရဲ့ခင်မွန်းရဲ့အိုးနားမလဲဘူးဟမ်လောကနိတိလူကျင့်ဝတ်လူတိတ်ခါတွေပြဲလို့ဟင်မိဘကျင့်ဝတ်တာသမီးကျင့်ဝတ်လင့်ကျင့်ဝတ်မယားကျင့်ဝတ်မိတ်ဆွေကျင့်ဝတ်ကုံသက်ကျင့်ဝတ်အကုန်လုံးကိုပြည့်စည်ရွယ်ရင်လို့စာရိတ္တတရားတွေပြတ်မှားကြပြည့်စည်ကြအဲ့လိုကောင်းမြတ်တဲ့သူတော်ကောင်းစိတ်နေစိတ်သားစာရိတ္တတရားတွေဆုံးလာပြီးတော့မှဟိုမကောင်းတဲ့အာဟုတုဘက်ကိုကက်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 သွားတာကိုစုတ်ကန်လို့ခေါ်တယ်ဘာကတ်လို့ခေါ်ဟာတတန်းရှိရှိနေရမှာတွေကိုစုတ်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 ပြီးတော့မှတတန်းတူတဲ့ဘက်ကိုကက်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 သွားပြီယောဂကင်းခြင်းဆိုတဲ့အရာဝတ္ထုတွေစုတ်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 ပြီးတော့မှယောဂထူပြောခြင်းဆိုတဲ့ဘက်ကိုကက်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 သွားပြီဟမ်အစာရေစာပေါ်ကျွယ်ဝါခြင်းဆိုတဲ့ကောင်းမြတ်တဲ့မင်္ဂလာတွေစုတ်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 ပြီးတော့အစာရေစာရှားပါခြင်းကုံစင်းလုံးကြီးမြင့်ခြင်းဆိုတဲ့ဘက်ကိုကက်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 သွားပြီဟမ်ကောင်းတာတွေစုတ်မကောင်းတာတွေကတ်သူတော်ကောင်းတရားတွေစုပ်ယုပ်မသူတော်တရားတွေပဲကိုကတ်ရောက်အဲ့ဒါကိုဘာခေါ်ရလဲစုပ်ကတ်ယောဂီတို့ခက်ကကောင်းကြီးခက်ဘာခက်လဲဟဲ့ကောင်းကြီးများစုပ်ရင်ဘယ်လိုနေတော့အဲကတ်မစင်းနဲ့ကတ်ကတ်ကတ်မတော့ပြောနေတာမှာစုပ်ရင်စီးတယ်ဆုတ်ကတ်တော့အဲ့လောက်ဒုက္ခရောက်တာဆုတ်စည်းကိစ္စပေဖို့လာပြင်လားပါစီဆုတ်ရင်ဘာဖြစ်တော့ကာဒါကြောင့်မလို့ဘာခက်လဲဟဲ့အဲဆုတ်ကတ်ခက်ကောင်းချင်းခက်ဟမ်တပည့်နဲ့အာတက်တန်းတွေကလည်းဆုတ်ရုပ်ယောဂဝိရဏလေးကထူပြောဟုတ်လားဟဲ့အိုးကဘာပြက်ပိုးတွေကလည်းထွက်လိုက်တာပိုးတစ်မျိုးကြီးတစ်မျိုးမရိုးရအောင်ထွက်နေတာဟမ်နိုင်ငံတကာရဲ့ဟမ်အာ WHO ကလည်းချိန်ညှိလိုက်တာဗာပိုးတွေဗာပိုးတွေပိုးပေါင်းမဆုံးနိုင်တော့ဘူးဟမ်စင်စာဖြစ်မှာပေါ့လူတွေရဲ့စာရိတ္တကတက်ပြက်စည်းကုန်ပြီသဘောပေါက်မလားဟဲ့အဲ့တော့လူလူကြီးသုဘဗုဒ္ဓအရှင်လက်လက်မြေမြူတာဖျားချောင်းလားဟုတ်ပါဘူးခင်ဗျာ။တရားကမြေမျိုးစေတတိလို့အမိန့်ချလို့မြေမျိုးသွားတာလား။ဟုတ်ပါဘူးခင်ဗျာ။ဟုတ်ဘူး။သူ့ဝင်းတဲ့ကမပြစ်မားတဲ့တဲ့ပုဂ္ဂိုလ်ကိုပြစ်မားလို့အဲ့ဒီသူ့ဝင်းတဲ့ကဓမ္မကသူ့ကိုစောင့်သွားတာ။ဘယ်ရင်းစောင့်သွားအပယ်လေးပုံဒီစောင့်သွားတာဗျာ။